မင်းအမှားလုံးမိလို့နောင်တရနေတာလားငါပြောပြမယ်တငယ်ချင်းမင်းဘဝမှာမင်းရှိလျှော့ဖြတ်တန်းရမယ်တက်တန်းတွေအများကြီးရှိသေးတယ်မင်းထပ်မှားရအောင်မယ်အမှားကြီးတွေအများကြီးရှိနေသေးတယ်လေဘာလို့အခုအမှားတစ်ခုကိုအရာကြီးတွေနောင်တရပြနေတာလေမင်းဘဝမှာမင်းထပ်မှားအောင်မှာအမှားတွေကနောင်တတွေမဟုတ်ဘူးတငယ်ချင်းအမှားတွေကမင်းအတွက်သင်ခန်းစာတွေပဲတငယ်ချင်းမင်းများမှားလေမင်းဘဝမှာသင်ခန်းစာများရလေပဲအမှားလုံးမိမှာမကြောက်နဲ့ကြောက်နေရင်မင်းဘဝမှာသင်ခန်းစာမရှိပဲဖြစ်သွားမယ်ဒါကြောင့်အမှားများလုပ်ပြီးသင်ခန်းစာများယူလိုက်စမ်းပါမင်းကြုံတွေ့ရမယ့်လောကဓာတ်ကဒီထက်ပိုကြမ်းတယ်မပျော်ညံ့စမ်းတဲ့ဟေးကောင်နောင်တတွေနဲ့ပိတ်မိမနေစမ်းတယ်ထပ်အမှားတွေလုပ်ဖို့အချိန်ရောက်ပြီပြန်လို့ထပြီးအမှားတွေထပ်လုပ်လိုက်တော့တငယ်ချင်း